င်္ဂလာပါရှင်လေးဆောင်ချုပ်တဲ့နေရာကျစုလိုက်ပါတယ်သမီးပို့ပို့ခုပြပေးမှာတော့ဒီကေကေချီပေါင်းသားလေးနဲ့မိတ်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်ဟာရှင်ဒီကကြတော့ကာလာ900တော့ခဏကာလာဆက်ပါတယ်ရှင်ဒီမှာပါရှင်သူကကြတော့ချီပေါင်းသားတော့ဝင်းလို့ကောင်းပါရဲ့ဒါသားလေးကိုလက်လာလေးလုပ်ထားပါမယ်ပြပါမယ်ရှင်ပါရှင်သူကပထမဆုံးကတော့အဝါရောင်လေးပါရှင်အဝါရောင်လေးကကြတော့သူကတော့ဒီလိုမျိုးသူကမီလီယံ size ပါအဝါရောင်လေးပါရှင်ဒီအဝါရောင်လေးကကြတော့တနခါပေါ့နော်တထကားလိုမျိုးရောင်မှသူကနည်းနည်းရင့်နေပေါ့နော်ရင့်နေလို့ပြောလို့ရပါရှင်ဒီမှာပါရှင်သူကကြတော့ဒီဇိုင်းလေးကဒီလိုဒီဇိုင်းလေးပါရှင်ဘာမှရှင်လေးနဲ့တွဲပေးထားပါတယ်ဒီမျိုးလေးပါရှင်သူကကြတော့ဒီမှာကြတော့ level လေးပေါ့ level လေးကြတော့ဒီလိုမျိုးလေးလုပ်ပေးထားပါတယ်သူကကြတော့ V ပုံစံမျိုးလေးပေါ့နော် V ပုံစံမှာသူ collar လေးနဲ့ V ပုံစံမျိုးလေးထည့်ပေးထားပါတယ်ရှင်ဒီရန်တိုက်ပတ်ပြီးတော့ဒီအပေါ်မှာဆိုရင် collar နဲ့ထည့်ပေးထားပါတယ်ရှင်သမီးနဲ့ပေါ့နော်မတွေ့ရတာကြိုက်ဖြစ်တဲ့ဒီ light လေးကိုလှည့်ရဒီဟာလေးကိုဒီလိုလေးနေမိတာပဲဖြစ်ပါတယ်ရှင်သူကကြတော့80 size ပါရှင်80 size ပါဟိုအစီးကကြတော့ဟိုဒီအစီးကကြတော့ million size နဲ့80 size ရှိပါတယ်ရှင်ဟာပါတော့ကြတော့ဒီမှာကြတော့ခရမ်းရောင်လေးပေါ့နော်ဘာမှမရှိလေးနဲ့တွဲပေးထားမယ်ဘာမှမရှိလေးနဲ့ပါရှင်ချီရောင်းလေးကိုကောင်းကောင်းလေးချုပ်ပေးထားပါတယ်ရှင်သူကပြီးတော့ပေါ့နော်ဘာလို့ခရမ်းအောင်နေဆိုလို့ရှိရင်သူကကြဒီအတွင်းနဲ့ကြအဲ့လိုမျိုးခရမ်းအောင်ချုပ်လို့မရဘူးနော်အဖြောင်လေးနဲ့ချုပ်ပေးထားပါတယ်ဒါပေမဲ့ဒီအပြင်ချီရောင်းလေးကိုကြတော့သူခရမ်းအောင်လေးနဲ့ချုပ်ပေးထားပါတယ်ရှင်နားလားသူကကြတော့ကာလာလိုင်းလေးကတော့ခဏကာလာဆက်ပါတယ်ရှင်ပြပြပေးပါမယ်လက်တရာကြတဲ့မင်းရကြတော့အပြာရောင်မှသူကလူတယ်ပေါ့နော်ဒီလူတယ်ပေါ့နော်ဘယ်လိုပြောရမလဲဒီအရင်လေးဆိုရဲလာတာသူကကြတော့နည်းနည်းအဖြူပြားလေးပေါ့နော်အဖြူနဲ့ပြားလေးနဲ့ပေါ့နော်ရောထားတဲ့အရာလေးပေါ့နော်ဒီပြောလို့ရတယ်ဟုတ်ပါရှိတော့ကတည်းကပါတော့နားပါရှိသူကကြတော့ပြီးလို့ရှိရင်ဒီလိုမယ်ဒီဟာနဲ့ပဲဆန်းကြလာမယ်နော်သူကဒီနားမှာဆိုလို့ရှိရင်ဒီမှာဆိုကျိုးလေးနှစ်ချောင်းပါသေးတယ်သူကမြင်ရလားမသိဘူးအမဆိုကျိုးလေးနှစ်ချောင်းပါသေးတယ်အဲ့ကျိုးလေးကကြာပေါ့နော်တမျိုးပေါ့နော်ဝက်လိုက်ရှင်အရင်ကျက်သွားတာတော့ဖြစ်လို့ရှိလို့ဝင်ကျိုးလေးကိုချီးထားလိုက်ရတယ်ဖြုတ်ထားလိုက်ရတယ်ပေါ့ဖြုတ်တယ်ဆိုတာကိုနော်မဖီးထားတယ်ပေါ့နော်ဖီးထားတယ်ရပါတယ်ရှင်သူကအောက်မှာကျတော့ဒီအောက်မှာကျအတွန်းလေးနဲ့လက်မှာလည်းသူအတွန်းလေးနဲ့ပေါ့အတွန်းမှာသူအရန်တွန်းတာနည်းနည်းလေးတော့တွန်းထားပါတယ်ရှင်နော်ဒီလိုမျိုးဒီသားရမယ်ဆိုရင်အရန်လိုက်တယ်ရှင်ဘယ်ဒီဟာကျတော့လေသူကအယောင်လေးကလှတယ်ပေါ့နော်အဲ့လိုပြောလို့ရအဲ့လိုပေါ့နော်ဒီအပြာနုလေးနဲ့ဒီဒါလေးကကြတော့ဒါကကြတော့သူကအစိမ်းအစဲအောင်မှာဘယ်လိုပြောလဲရင်းညှိပေါ့နော်ရင်းညှိကိုအနုစိမ်းဒီလိုပါရှင်ဟာဒီကတော့လျှက်ဆက်လေးပါရှင်မီလီယံဒါကမီလီယံကတ်မပေါ့ဒါမီလီယံ size လေးပါရှင်မီလီယံ size ကိုသူကတော့အရင်လေးပေါ့နော်မီလီယံ size ကိုမှသူကခရမ်းရောင်ပေါ့နော်ခရမ်းရောင်အရင်လေးပါရှင်ဒီမှာပါရှင်အမြင်တက်ပြီးရလေးလေးပေါ့နော်ခုနကဟောပြလို့အရင်လေးနည်းနည်းကြည့်လိုက်နော်လေးရအပြန်အရင်နော်ဝါခရမ်းရောင်ပါလာတော့လည်းယူပေးပါခရမ်းရောင်လေးလည်းပါပါတယ်ရှင်ခရမ်းရောင်လေးကကြတော့ခရမ်းရောင်လေးကထိပါပါတယ်ခရမ်းရောင်လေးကထိပါပါတယ်ရှင်
င်းမီလေးပါတစ်ခါလေးပါပါတယ်ဖောင်းမီလေးအရှိခပတ်ပြနောက်တရေကျိုးပေါင်းမီလေးပါရှင်သူကကြတော့အရှိခပတ်ပြနောက်တရေကျိုးပေါင်းမီလေးပါသူကအိတ်ကပ်ပါပါတယ်ရှင်ဒီမှာပါဖောင်းမီလေးမပြလိုက်ရတယ်နော်ဒီအောင်လေးဆိုလို့ရှင်ကောင်းကောင်းလေးချုပ်ပေးထားပါတယ်ဒီမှာပါဖောင်းမီရှိလေးပါနော်သူကကြတော့ဒီကီပေါင်းသားလေးပဲဖြစ်ပါတယ်ရှင်ဒါအိတ်ကပ်လေးပဲပါဖောင်းမီရှိလေးပါအင်ဂျီလေးနဲ့ဖောင်းမီလေးနဲ့တွဲဝေးရတာပါနော်အင်းနဲ့ဆိုရင်တော့တညာကို490တင်ကနေ3ရှိကိုယူရတညာကိုဖွင့်ချတဲ့တညာဆိုရင်နေ့နေ့300ပြန်ခေါ်ဆိုလို့ရပါရှင့်အဲ့လိုကြည့်